မင်္ဂလာပါဒီတခါကျွန်တော်တို့ဒီလက်စီကာဆိုတဲ့ AI တခုကိုကျွန်တော်တို့လေ့လာကြည့်မယ်အဲ့တော့ကိုယ့်ရဲ့ဖုန်းပဲဖြစ်ဖြစ်ကွန်ပျူတာပဲဖြစ်ဖြစ်ကျွန်တော် browser မှာ LEXI CA ဆိုပြီးတော့ရိုက်ပြီးတော့ enter ခေါက်လိုက်ပါအဲ့တော့ကျွန်တော်တို့ဒီသူ့ရဲ့ website လေးကိုနော်တစ်ချက်ကြည့်ကြည့်မယ်ဒီလက်စီကာဆိုတဲ့ဒီ website လေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ်အခုလိုမျိုးပဲသူ့ရဲ့ user interface ကိုရောက်လာတယ်သူကတခြား AI အနေနဲ့မတူတာကျွန်တော်ရဲ့ဒါ AI search ဆိုတဲ့ဟာလေးတစ်ခုပါလာတာဖြစ်တယ်သူကတော့ကိုကနော် enemy style နေလိုချင်လားနော် digital painting style နေလိုချင်လားကိုလိုချင်တဲ့ပုံစံတွေရိုက်ပြီးတော့နော်သူတို့ဘယ်လိုမျိုး prompt တွေပေးပြီးထုတ်ထားရဲဆိုတာကိုနေနာတွေကျွန်တော်လေ့လာပြီးတော့နော်လူတူပူရှော့တွေကစားလို့ရတယ်နောက်တစ်ခါဒီမှာဆိုရင်လည်းဒါ Google လိုမျိုးပဲပုံပြပြီးတော့လည်းကျွန်တော်နော်တွားလို့ရတယ်ရှာလို့ရတယ်အဲ့တော့ဆိုကြပါစို့ကျွန်တော် DI GN Digital Painting Style ဆိုပြီးတော့နော်ရိုက်ပြီးတော့အောက်က search ဆိုတာလေးကိုနေလိုက်ပါမယ်ဒါဆိုရင် Digital Painting နဲ့ဆိုင်တဲ့ Digital Painting Style AI ထုတ်ထားတဲ့ပုံလေးတွေနော် generate လုပ်ထားတဲ့ပုံလေးတွေကိုတွေ့ရမှာဖြစ်ပါတယ်ဆိုကြပါစို့ကိုကဒီပုံလေးကိုနော်သဘောကျတယ်ဆိုရင်ဒီပုံလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီပုံလေးကိုဘယ်လိုမျိုး prompt ပေးထားရဲဆိုတာကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်တယ်ဒါလေးကိုပဲဒီ prompt စာသားကိုပဲကိုကနမူနာအနေနဲ့လုပ်ရနေဆိုရင် copy prompt ဆိုပြီးတော့ကျွန်တော်ကဒီ generate လုပ်တဲ့ဘက်ကိုသွားပြီးတော့ paste ချပြီးတော့ကျွန်တော်လူတူဖို့ short တွေလုပ်လို့ရပါတယ်ဒီကောင်ဆိုရင်ဒါလက်စီကာ Aperture Model version 2နဲ့ထုတ်ထားတဲ့ guidance key ကိုခွန်သုံးထားတယ်ဒါသူ့ရဲ့ dimension တွေဒါကို scale လုပ်ထားတဲ့ဟာတွေဖြစ်တယ် negative ဆိုတော့ဒီရက်တွေသူမပါချင်တာတွေကိုနှုတ်ထားတာဖြစ်ပါတယ်အဲတော့ကျွန်တော်သူကတော့ဒီမှာ၄ပုံထုတ်ထားတာကိုတွေ့ရတယ်တကယ်လို့သူတို့ထုတ်ထားတဲ့ပုံလေးကိုကိုယ်ကြိုက်တယ်ဆိုရင်တော့ဒီအောက်ခြေမှာ download ဆိုတာလေးကိုနှိပ်လိုက်လို့ရတယ်အဲတော့ကျွန်တော်နော်ဒီဘက်မှာအောက်ခြေမှာဆိုရင်တော့ဒါ generate ဆိုတာတော့ထုံးစံတိုင်းကျွန်တော်ပုံတွေကိုကိုယ်ပိုင်ပုံတွေ generate လုပ်ပြီးတော့နော်ထုတ်လို့ရတာဖြစ်တယ်အဲတော့ generate ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်အခုလိုမျိုးမြင်ရမှာဖြစ်တယ်အဲတော့အပေါ်မှာဆိုရင်လည်းဒါ home လို့ generate လို့ရှိတယ်ဒီ account ဆိုတာကတော့နော်ကိုယ့်ရဲ့ဒီ account ကကျွန်တော်တို့ဘယ်လောက်ထိပေးသုံးနေဆိုတော့သူကပြမထားဘူးသူရဲ့ကန့်သက်ချက်ကုန်သွားရင်တော့ကျွန်တော်ဝယ်ခိုင်းမယ်ဒါပေမဲ့လို့ကျွန်တော်က Gmail ကိုပွားပြီးတော့เนาะ Gmail ကို generate လုပ်ပြီးတော့ဒါ account လေးပြန်ဝင်ပြီးတော့ကျွန်တော်သုံးလို့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီ generate ကိုသွားမယ် generate ကိုသွားမယ်ဆိုလို့ရှိရင်တော့ဒီမှာဆိုလို့ရှိရင် prompt စာသားပေးရမယ်နေရာရဲ့ဒီ negative prompt ဆိုတော့ဒီကိုယ့်ရဲ့ပုံထဲမှာဘယ်လိုမျိုးတွေမပါခြင်းဘူးလေပေါ့နော်ဥပမာကိုပုံထဲမှာစာသားတွေမပါခြင်းဆိုရင်တော့ဒါ test ဆိုပြီးတော့ရိုက်ထည့်ပေးရမယ်တစ်ပင်တွေမပါခြင်းဆိုရင်တော့ဒါ tree ဆိုပြီးရိုက်ထည့်ပေးရမယ်ပြီးတော့ကျွန်တော်ဒီဘက်မှာဆိုရင်တော့ဒါ upload image ဆိုတာတော့ကိုယ်မှာရှိတဲ့ပုံတွေကိုเนาะဒါကျွန်တော်က playground AI မှာလိုပဲ image to image နဲ့ကျွန်တော်တွားလို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒါသူ့ရအောင်မှာဆိုရင်ဒါ dimension တွေကိုเนาะအတူလျှော့ကစားလို့ရတယ်နောက်တစ်ခုကဒီ advanced setting မှာဆိုရင်လည်းဒါ model aperture နော် Lexica Aperture version 2 3ဆိုရွေးလို့ရတယ်အဲ့တော့ကျွန်တော်ကဒီကောင်ကို guidance key မှာတော့ခွန်နဲ့30ကြာထားတာကောင်းတယ်ကျွန်တော်တို့ကခွန်ပဲထားမယ်သူက recommend ပေးတာခွန်ပေးတာဖြစ်တယ်အဲ့တော့ကိုယ်ဒီမှာပုံလေးထုတ်ချင်နေဆိုတော့သူ့ကိုဒီနေရာမှာတစ်ချက်နှိပ်လိုက်မယ်အဲ့တော့ကျွန်တော်တို့အခုလိုမျိုးပဲဒါသူ့ကိုကျွန်တော်က sign in လုပ်ပေးရမယ်အဲ့တော့ကျွန်တော်က Google account နဲ့ပဲကျွန်တော် sign in လုပ်လိုက်ပါမယ်ဟုတ်ပြီ Google နဲ့ပဲကျွန်တော် sign in လုပ်လိုက်တယ်ဆိုရင်ဒါเนาะကျွန်တော်တို့ဒါပုံလေးထုတ်လို့ရပြီဒါတော့ကျွန်တော်ကဒါအရင်ထုတ်ထားတဲ့ပုံလေးဖြစ်ပါတယ်ဒါကိုကအသစ်ဆိုရင်တော့ဒီနေရာမှာဘာပုံမှရှိနေမှာမဟုတ်ပါဘူးအဲ့တော့ထုံးစံတိုင်းဒါပုံထုတ်တာကတော့เนาะရှေ့ဗီဒီယိုတွေမှာလေ့လာခဲ့ရတယ်လို့ပဲဒီမှာเนาะ a cup of coffee ဆိုပြီးတော့ကျွန်တော်ဒါ generate လုပ်လိုက်တယ်ဆိုရင်ပဲဒါကိုလုပ်လိုက်တဲ့ပုံလေးဒါထွက်လာမယ်အဲ့တော့အခုလိုမျိုးလေးပဲဒါပုံလေးတွေထွက်လာတယ်ဒီပုံလေးတွေရဲ့အပေါ်မှာเนาะကျွန်တော်ထူးခြားတာလေးတွေကျွန်တော်လေ့လာကြည့်မယ်
ဆိုကြပါစို့ကျွန်တော်ဒီပုံလေးကိုကြိုက်တယ်ဆိုရင်ဒီပုံလေးကိုအမျိုးမျိုးထပ်ထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒါ Midjourney တို့ Blue Whale တို့လိုပဲเนาะ variant ဖြစ်တယ်เนาะဒီပုံလေးကိုအမျိုးမျိုးထပ်ထုတ်မှာဖြစ်ပါတယ်ဒီကောင်လေးကိုကြိုက်တယ်ဆိုတော့ download ကိုနေရမယ်ဒီကောင်ကတော့ကျွန်တော်က outpaint ဆိုတာကျတော့ဒါသူကဒီပုံလေးကိုအနီးကပ်ရိုက်ထားတဲ့ design လေးဆိုရင်ကျွန်တော် outpaint ကိုနေလိုက်တယ်ဆိုရင်သူကသူ့ရဲ့ဘေးမှာရှိတဲ့မြင်ကွင်းတွေကိုဒါ white ယူလိုက်တဲ့သဘောမျိုးဖြစ်တယ်ဘေးရဲ့မြင်ကွင်းလေးတွေကိုเนาะအဝေးဆွဲရတယ်လို့မျိုးသူကပေါ်ပေးမှာဖြစ်ပါတယ်ကျွန်တော် outpaint ကိုတစ်ချက်နေကြည့်မယ်အဲကျွန်တော် outpaint နေလိုက်တဲ့ပုံနဲ့ဒီပုံလေးကိုကျွန်တော်ရှင်းကြည့်မယ်ဒါဆိုရင်ပို့ပြီးတော့နားလည်သွားပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်အခုဒီပုံလေးမှာဒီဘေးသားဘေးနားလေးတွေကိုကြည့်ကြည့်ပါဒါနော်ဒါအဝေးရိုက်တဲ့ပုံစံလေးဖြစ်သွားတယ်အဲ့တော့နောက်တစ်ခါကျွန်တော်ဒီပုံလေးရဲ့ညာဘက်အပေါ်တောင်းမှာဆိုရင်တော့ဒါနော် load pro into editor ဆိုတော့ဒီနေရာကိုရောက်လာတာဖြစ်တယ်ဒါတော့ကျွန်တော်ရောက်ပြီးသားဖြစ်သွားပြီဒါ delete ရတော့ဖြစ်တာဖြစ်တယ် load image to editor ဆိုတော့ကျွန်တော် playground AI မှာလိုပဲနော် image to image ဖြစ်တယ်ဆိုတော့ကျွန်တော်ပြောတဲ့ဒီ upload image နဲ့အတူတူပဲဖြစ်တယ်ဒီနေရာလေးမှာပုံလေးရောက်လာမှာဖြစ်တယ်အဲ့တော့ကျွန်တော်နှိပ်ကြည့်မယ်ဒီပုံလေးကိုဒါဆိုရင်သူကဒီနေရာလေးရောက်လာတယ်ဒီပုံလေးကိုပဲကျွန်တော်ကနော်ထပ်ပြီးတော့ကျွန်တော်ပြင်လို့ရသေးတယ်ပေါ့နော်ဒီကောင်ကိုပဲကျွန်တော်ဘေးနားမှာဒါဆုံးလေးတစ်ချောင်းထပ်ထည့်ပြီးတော့နော် generate လုပ်ကြည့်မယ်ဒါဆိုရင်ခုလိုမျိုးကျွန်တော်တို့ zone လေးနဲ့ပုံလေးရလာပြီအဲ့တော့ကျွန်တော်ကဒီပုံလေးကိုလိုချင်တယ်ဆိုရင်သူ့ကိုတစ်ချက်နှိပ်လိုက်ပါပြီးတော့မှဒီပုံလေးကို right click ထည့်ရနေပြီးတော့မှသွားလို့ရတယ်နော်ဖုန်းနဲ့ဆိုရင်ဒီကောင်လေးကို feed ထားရမယ် right click ထည့်ရ save ကိုနှိပ်မယ်ဒီဘက်မှာ download ဆိုတာလေးကိုနှိပ်လို့လည်းရပါတယ်အဲ့တော့ကျွန်တော်ဒီ AI ရဲ့ထူးခြားချက်ကကျွန်တော်ဒီ home လေးကနေပြီးတော့နော်ကိုလိုချင်တဲ့ပုံတွေသွားပြီးတော့ရှားတာပဲရှားရတာသူရဲ့ထူးခြားချက်ဖြစ်တယ်အဲ့တော့ကျွန်တော်ကဒီကတ်တွန်းပုံတွေကစာ digital paint တွေကစာကိုလိုချင်တဲ့ design တွေ style တွေသွားပြီးတော့ဒါနော် prompt တွေဘယ်လိုပြီးရဲဆိုတာကိုကျွန်တော်လေ့လာလို့ရတယ်ဆိုကြပါစို့ကျွန်တော်ဒီပုံလေးကိုကြိုက်တယ်ဆိုရင်သူ့ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်သူနဲ့ပတ်သက်တဲ့ prompt စာသားတွေကိုတွေ့ရမှာဖြစ်တယ်ပြီးတော့ဒီကောင်ကိုပဲ copy prompt ဆိုပြီးတော့ကျွန်တော်ကသွားလို့လည်းရပါတယ်ဒီ open editor ဆိုတာကျွန်တော်စောစောကျွန်တော် generate လုပ်တဲ့ဘက်ကိုရောက်သွားမှာဖြစ်ပါတယ်အဲ့ဒီဘက်ကိုကျွန်တော်ရောက်သွားတယ်ဆိုရင်နော်ကျွန်တော်ကဒီပုံလေးကိုပဲဒါကိုပြင်လို့ပြင်လို့ရတဲ့ဘက်ကိုရောက်သွားမယ်ဒီမှာဆိုရင်သူရဲ့ prompt စာသားလေးတွေလည်းတွေ့ရမယ်ပြီးတော့ negative prompt မှာဆိုရင်လည်းဒါ black background တွေမပါရင်လို့ဒါပြောထားတယ်ဒီကောင်ကိုပဲကျွန်တော်က Bluetooth brochure တွေနဲ့သွားပြီးတော့နော် generate တွေထပ်ပြီးလုပ်လို့ရပါသေးတယ်အဲ့တော့ကျွန်တော်တို့ဒီကောင်တွေကိုဒီ AI ကိုကျွန်တော်တို့တခြား AI တွေလိုပဲပုံတွက်နော်ဘယ်လောက်ထိကောင်းလဲဆိုတာကိုကျွန်တော်တို့စမ်းကြည့်မယ်အဲ့တော့ကျွန်တော်စာသား prompt ကိုရိုက်မယ်ခုလိုမျိုး prompt စာသားလေးပြီးပြီးတော့ကျွန်တော် generate ကိုနှိပ်ကြည့်ပါမယ်သူကတော့ဒီပုံရဲ့သူထုတ်ပေးတဲ့ပုံလေးကိုကြည့်ရတာတော့ကျွန်တော်တို့ဒါ reality သိမဆန်ဘူးသူကကျတော့ဒါ art back ကိုပို့ပြီးတော့လဲပါတယ်เนาะဒါကျွန်တော်ဒီ prompt စာသားအတူတူပဲကိုပဲကျွန်တော်တို့ဒါပေးကြည့်တာဖြစ်ပါတယ်အဲကျွန်တော်ဒါ version 3နဲ့ထုတ်ကြည့်တယ် version 2ကိုကျွန်တော်စမ်းပြီးတော့ generate လုပ်ကြည့်မယ်အဲ့တော့ဒီ Lexica Aperture နော် version 2ကထွက်တဲ့ပုံနဲ့ဒါ version 3ကထွက်တဲ့ပုံတွေကိုဒါ prompt စာသားအတူတူကိုကျွန်တော်ဒါစမ်းကြည့်တာဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါဒီစာသားကိုပဲဒီ prompt စာသားကိုပဲကျွန်တော်
ဒီ version 3ပြန်ရွေးပြီးတော့ guidance key ကိုဒါကျွန်တော်8လောက်ထားကြည့်လိုက်မယ်ပြီးရင် generate နေကြည့်မယ်ဒီတစ်ခါတော့ကျွန်တော်က guidance key ကိုပြန်ပြီးတော့ကစားကြည့်တာဖြစ်ပါတယ်အဲ့တော့ကျွန်တော်เนาะ guidance key 10လောက်ထားတာ ਨੇ ဒါ8လောက်ထားတာเนาะပုံကိုကြည့်ရတာတော့8လောက်ထားတာပို့ပြီးတော့ကောင်းတာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်ဒီပုံတွေ generate လုပ်လို့ရတဲ့ AI တွေကအများကြီးရှိပါတယ်เนาะအဲ့တော့ဒါကိုယ့်ရဲ့ prompt စာသားတွေပေါ်မူတည်ပြီးတော့ပဲဒါပုံတွေအရေးတွေကွာခြားသွားတာဖြစ်ပါတယ်အဲ့တော့ prompt စာသားတွေကလည်းကျွန်တော်တို့ကเนาะအခုမှကိုယ်အစာပဲရှိသေးတာဆိုတော့ကျွန်တော်တို့တွေလည်းဒါ prompt စာသားတွေကိုAI နဲ့ပတ်သက်ပြီးကျွန်တော်လည်းလေ့လာနေရပါတယ်အဲ့ဒီ prompt စာသားတွေဆိုရင်လည်းအခုလိုမျိုးကျွန်တော်အများကြီးကိုလေ့လာလို့ရပါတယ်ဒီမှာတော့ကိုလိုချင်တဲ့ style တွေကိုရိုက်ပြီးတော့ဒီ search ကနေကျွန်တော်ရှာပြီးတော့ဒီသူတို့ prompt စာသားတွေဘယ်လိုပေးရဲဆိုတာကိုကျွန်တော်တို့ဒါနော်သူတို့ပေးထားတာတွေ prompt ပေးထားတာတွေကိုကြည့်ပြီးတော့ကျွန်တော်တို့ကနေနာတွေယူပြီးတော့လေ့လာလို့ရတယ်အဲ့တော့ကျွန်တော်တခြား AI အနေနဲ့မတူတာသူရဲ့အာသာချက်ကအခုလိုမျိုးเนาะ AI search တစ်ခုပါလာတာပဲဖြစ်ပါတယ်